အလားဘုရင်2024ခုနှစ်ညနေခင်းဒေါ်လာညနေခင်းနှုတ်ဆက်ပါတယ်ကျွန်တော်ပြည်ပြည်နယ်ထဲမှာပြည်သူ့ကျူးကျူးလုပ်ငန်းတွေတစ်ဖက်တိုင်းတာဝန်တက်နေရပါဝင်ထမ်းဆောင်ခြင်းရတစ်ဖက်ဟန်ချက်ညီဆောင်ရည်နေတဲ့အတွက်ကြောင့် online ပေါ်ရခင်ကာလလို့မကြမကြပြောဆိုခြင်းမပြုနိုင်တာတော့ခွင့်လွှတ်ပေးပါလို့ဟုတ်လို့ဆက်ရင်းနဲ့ပြောပြရစီโอเคကျွန်တော်ရှိကိုချက်လက်ပြေတောက်လျှောက်ပေးပို့ထားတာရှိပါတယ်တထဲဖက်စစ်တထဲကရောညီသားယူပြီးတဲ့အထဲတွေကရောဝင်းဝင်းပေါင်းစုံတာပေါ့ဆိုတော့လက်ရှိကျွန်တော်တို့နယူးဒေါ်လာရရဲ့အကျဉ်းညီတဲ့အရွေးတွေကတော့အားရကျေနပ်ဖွဲ့ရအပြည့်ရှိပါတယ်သူတဖြစ်ရတော့ကျွန်တော်တို့ဒီအပိုင်းဒီပြည်ကြားထဲမှာလွန်စွာသလုံးပီတီဂွန်းစီတီဖြစ်ရတဲ့မြင်ကွင်းတွေကတော့လမ်ပတ်လို့ခေါ်ရဲ့လီယင်ပြစ်ရင်းရင်းပြခွင်းနိုင်တဲ့ဟုတ်ပြီခွင့်နိုင်ငယ်ကုထန်းလင်းပြစ်လက်နက်တွေကိုပေါ်ပေါ်တင်ထုတ်ပြလာတဲ့ကျွန်တော်တို့တိုင်းသားတပိုင်းတဖွဲ့တွေရဲ့ပြစ်ဖဲပေါ့နော်ခေါ်ဖဲပေါ့မင်းတို့ပြန်ရဲပြန်လာလीမင်းတို့လီမဲလင်းအကူပြီးတော့ပဲဟာမွေးကိုယ်တိုင်ပြောနော်နှိမ့်ဆက်ရန်ကရုပ်မာလာခဲ့တာမင်းတတိရှင်ပြန်လာခဲ့လीဟာစကားနဲ့ထုတ်မပြောဘူးပုံနည်းတပုံပဲတင်ပြလိုက်မဘူဒါဘောတို့ဖက်တို့ဒီဖက်တို့ဒီမြောက်ပိုင်းဖွဲ့တို့ဒါပဲဒါဆိုလို့ရှိရင်ဖက်စစ်ကြံဖက်တက်တဲ့ကလီတက်ဆိုတဲ့လီဘောကပဲပြည်သူကိုရဲဆက်ဆက်ဘုံကျဲနိုင်တဲ့အုပ်စုတွေအခုဆိုရင်ဇလုံးသွဲကြည်ပြက်ကြောက်လန့်နေကြပြီကျွန်တော်ကြီးရတယ်။ဘာလို့ပြန်လာလဲတေးချတဲ့ပေပါပဲတေးတော်မရိုးတေးပါမဟုတ်အသေးဆိုးနဲ့ပေပြောပြီနော်ချောက်ကိုလည်းမစင်စားနဲ့ကျွန်တော်ပြောပြီလီလီမပွင့်ဘူးကြီးတက်ကကောင်းလေလက်နက်ချအလံပြူထော်လိုက်တော့အသက်ရှင်ခွင့်ရခြင်းရလေအလီတက်ကလီလီနဲ့ခုံချလာတဲ့ကောင်ကတော့တေးချတယ်စားဟုတ်တော့လည်းထုတ်ရှိုးလာတဲ့ပြည်ဖဲတွေနဲ့လက်နက်တွေကိုပေါ်ပေါ်တင်ထုတ်ပြလာတဲ့အခြေအနေတွေရလေကြောင်းတစ်ခုပဲကြံတော့တဲ့ဖက်စစ်တပ်တွေနဲ့အခုဆိုရင်မူယူထိုးဗျမ်းပတာနဲ့အရင်ကမှစူဆောင်းပေါ်တာဆွေးတော့စစ်တဲအတင်းသွင်းနဲ့စစ်သားအသစ်ဆိုတဲ့လူတွေနဲ့နောက်ဆုံးချိန်ထိရုပ်မာဖို့မင်းအောင်လံကြိုးစားနေတာဆိုတော့ကျွန်တော်အခုပြောချင်တာကအချမ်းဖက်စစ်ဖို့ကြိုးပြီးဒီတိုင်းဆိုတဲ့ခေါင်းတွေတက်ထားပါတယ်ကျွန်တော်ရှိ ਉਹ ဒီအပိုင်းပေးဖို့ပလာတဲ့တရင်ကောင်းနော်ဒီငယ်တွေဂျူနီယာတွေကျွန်တော်တကယ်ကြည့်နေရှိကအချက်တွေကိုကျွန်တော်စုဆောင်းပြီးတော့အွန်လိုင်းဆက်ဝန်းပေါ့ဗျာစုဆောင်းနေတိဆောက်တဲ့အသုံးပြုဖို့ကျွန်တော်ရွေးချယ်လိုက်တဲ့အခါမှာ level အသီးသီးကဥပမာဆိုရင်ပြောင်းမှု level ပုံမှုကြီးတယ်ဗျာနောက်တစ်ခါဗိုလ်ချုပ် level director တွေပေါ့ director level ဗိုလ်ချုပ် level ဒီကောင်တွေရဲ့လက်ရှိသူတို့အချင်းချင်းကြားထဲမှာအရေးဝိုင်းမှာဖြစ်ဖြစ်သူတို့ရဲ့ seminar တွေမှာဖြစ်ဖြစ်သူတို့ရဲ့အချင်းချင်းကြားထဲမှာသူ့ကိုပြောနေ telegram inner group ချက်ဒီနေရာအဖြစ်ဖြစ်ပြောဆိုနေတဲ့အချက်လက်တွေကိုကျွန်တော်လက်လန်းမိတော့လက်ခံရရှိလောက်တရင်ကောင်းတို့ချက်ဒီနေစုဆောင်းကြည့်ရှုလိုက်တဲ့အခါမှာဘူချုပ်ဆိုတဲ့အဆင့်ရှိတဲ့အကောင်ကြီးကိုယ်တိုင်သူတို့ဆင်နွှဲနေရတယ်ဆိုတဲ့စိတ်ယုံကြည်မရှိတော့သူတို့နိုင်မှာမဟုတ်ဘူးဆိုတဲ့ရှုံးစိတ်သူတို့မှာပေါ်နေပြီအခုလက်ရှိမန်ပက်ထုတ်ပြလိုက်တာအပါဝင်ဒီပြည်မှာတဟုန်ထိုး drone ပုံးနေနဲ့ချနေတာတွေအာဒီကုစစ်ဒီကုစစ်အခုဒီနေ့အချင်းမမထမ်းမိရဆိုပြန်ထမ်းပြီးနောက်မှာတော်လိုင်းဘက်ကိုအုံအချင်းနဲ့လူတွေတွေအများကြီးရောက်သွားပြီးတော့စစ်မှုပညာတွေတင်နေတာတွေဟာတွတ်တွတ်ဆောင်းရင်ပဲဖြစ်တယ်။အကွမ်းမှာတက်ထဲမှာအင်ဟာတိန်းနဲ့ချီပြီးတော့ပေးကြည့်ပြောက်ဆုံးချက်ချုံးနေပါတယ်ဆိုတာမှထပ်ပြီးမယူရထက်ဆန်ခြင်းနဲ့မင်းအွန်လိုင်းရဲ့နောက်ဆုံးအချိန်ထိမိုက်မဲသွားမယ်။ဂရာဖီတဲ့စိုးသွမ်းရုပ်မှာစွာတိုက်ပြဖြစ်စီသွားမယ်ဆိုတဲ့ကြည့်ချက်။ဟုတ်တယ်။သူကောင်းကောင်းရိပ်မိလာပြီဖြစ်တယ်။ဟုတ်တယ်။ဘိုးချုပ်အဆင့်ရှိတဲ့ကောင်လေကိုယ်တိုင်အရုတ်တိုက်နေတဲ့စစ်ပြီးမတရားတဲ့စစ်မှန်တိစစ်မဟုတ်တဲ့အတွက်ကြောင့်ကျင်းပြီးရှုံးပါပဲဆိုပြီးတွေးဖို့ပေါ်ပေါ်တင်တင်ထုတ်ပြောလာကြ Yes အားရစေပါနော်ဆင်ရတော့စုပွဲရမရှိဆိုတော့ရှားတော့ကိုကျွန်တော်ရောက်သွားတဲ့အချိန်ရှားတော့ကဗီဒီယိုဖိုင်တွေကျွန်တော်ပြင်ပြပေးထားပါတယ်ပြောင်းဦးဆင့်ရှိတဲ့ညာလင်းထက်ဆိုတဲ့အကောင်ပေသွားတဲ့ပြီးဒီဝက်တွေကျွဲတွေနွားတွေစိမ့်တွေပေသွားတဲ့ပုံရိုးစုရိုးကျွဲရိုးပေါ့ပေါ့ခွေးစားပါလို့ကြံနေရိုးစုကျွန်တော်ပေါင်းကြည့်မှလိုက်ကြည့်ရမျိုးပြကြည့်တာအဲ့ဒီအလောင်းတွေပတ်ပတ်လဲမှာဘောဟာဖြူဖြူရှိနေတဲ့ပုံစံတွေကြီးတွေပဲရှိတယ်ခွေးဆိုတာ dog သူတို့လူကြီးကအင်ရှင်တွေကအစာမစားအစာအင်ရှင်တွေလည်းမရှိဘူးဘယ်သူမှသူတို့အစာမကြွေးတော့သူတို့စားစရာလည်းဒီ dead body ဆိုတဲ့ညလင်းထက်တို့လိုသိုးသွန်းရုပ်မာတဲ့ nucleation ကောင်းကြီးရဲ့ body တွေပဲရှိတော့ဒါတွေခွေးစားသွားခွေးစားသွားပြီးတော့ကျန်တဲ့ယူရင်းကိုယူရင်းပုံတွေကိုကျွန်တော်ရိုက်ပြဆိုတော့အနည်းပြတော့ပဲကျွန်တော်ထပ်ပြီးတော့ဒီနေ့သတင်းထပ်ပို့
Mitila do Pete and Yanin take a mima wood. Cool of you, quiz sweat of you, you may general to body to know Yapia like that, no, me only now. Need they happy pitting and in it. If your mum, you wouldn't go to a chubby. Okay, chubby. Chubby at all, in a good way, they mong chop hole out. Near Yabito, Yanin take a mima, person Yabar. Your job, you are moved. Quiz way can have you. Quiz way is what I don't know. ตอนนี้เป็นการตั้งไหลหลุดตีตัวได้ตัวใหญ่อยู่ลองกูคุยเรียกซาบาร์ตะแกคุยซาเนาะคุยซาเนาะว่าอยู่เนี่ยเตียตัวเส้นเส้นเลยพี่จ้ะถ้าสิคุยดิกูถ้ามันลงกูปุ๊บไปไล่เดถ้าสิคุยกูตัวเนี่ยอติญญ์ญ์ถ้าดูนี้บาชื่อเดตะไลสันคุยก็ถ้าพี่จ้ะซาบาร์ตัวเจนน่ะอยู่ยินบอดี้กูเนี่ยได้เมม่าอ่ะอีทุกมนาขึ้นนี่ล่ะกูเมียอะไรอ่ะอีกว่านักกว่าตัวปีไล่เดอาบาร์ตัวหลุดไปผิดๆตะไม้ เอ็นเตอร์สุดเลยกองนี้ทำไมเงาหรอแต่เรื่องเนี้ยนะตีจ้าไหมกองนี้ลงมาส่วนยุ่งมาเลยลุยงาลุยโซได้มีเช็คเลยที่ดูที่สบายสิ่งพี่ทำไมถึงบอกว่าเป็นจังหวะพี่ทำไมมาเล่าแบบนี้ชอบทำอะไรครับแล้วถ้าพี่เอาไหมเอาคุณเนี่ยพี่จะเอาสุดเลยอยู่ยุ่งจีเมียสิ่งเนี้ยมาสิ่งพี่จะเสกคนเนี้ยนี่ด้วยที่เราขอหาเลยแต่ประเด็นนั้นบอกสุดเลยพี่เนี่ยเดี๋ยวสุดเลยกองนี้จริงๆสุดเลยกองนี้ชอบพูดสุดเลยกองนี้ที่นั่งยองอ่ะ
သူတို့ကိုကျူပြီးတော့ဟင်းစပေးလိုက်မင်းတို့ break break လို့ခေါ်တယ်တော်လိုင်းကြီးစီးပြတော်လိုင်းကြီးလို့ခေါ်တယ်သူတို့ရဲ့စီးပြရှောက်ရှောက်ပြီးနောက်နေ့မင်းတို့အကုန်လုံးအိမ်ပြန်ဖို့မစင်လာနဲ့ခြေတန်းလို့ခေါ်တဲ့ PDF တွေကနာပေးအာမွေဓာသွေးထားတဲ့နေရာတွေမှာတော်ပြီးမင်းတို့လက်စင်ခံလွတ်မယ်ဒီခါလေးပြညာထားတာဖြစ်လို့သူစီးပြထဲရပဲအတုလိုက်အတုလိုက်ဒီဖြစ်နေကြတာသိရပါတယ်ကြာဆိုတော့ကျွန်တော်တို့ပြည်သူအောင်ပွဲကလက်တကန်းလို့ကျွန်တော်ပြောရင်လည်းလွန်မှန်ဟုတ်ပါဘူး။ဟိုတရွေ့ရွေ့နဲ့ပြည်ပြည်ချိကပ်လာတဲ့အောင်ပွဲအောင်မြင်မှုဒီပွင့်ကြီးဘလောက်ကြီးမားလာတယ်။ဒီရင်ဒီဘလောက်ကြီးတစည်းတစည်းပြစ်ချလာတယ်။ဒိုင်းသားဒေသအချင်းရခိုင်ရှမ်းဂရင်းဒီမြို့ကြီးတွေခရင်ပြည်နယ်မြို့ကြီးတွေဘလောက်ထိတစားတစားသိမ့်ပိုက်လာတယ်။ဟက်စစ်အာနာယူအုပ်စုလက်ပါစီတွေထဲကနေဒီရဲ့ပိုင်းချိတ်ဆက်လာတဲ့ထွက်ပြေးဖို့ဆိုတဲ့ကြောင်းရရလည်းအများကြီးရှိလာတယ်။အဲကျွန်တော်နဲ့တချို့ကလလန်းအရန်ဝေးနေတော့ကျွန်တော်ချိတ်ပြီးလို့မရဘူး။နီးတဲ့လူတွေတော့ချိတ်ပြီးနေတယ်။အဲ့တော့ပြေးလို့ရတဲ့အခိုက်ပြေးဖို့ကြိုးစားသူအားလုံးသက်ရှင်ခွင့်ရကြပါစေ။ဖက်စစ်အကြမ်းဖက်လက်ပါစီဘဝမှာလူရှာမုန်းနှီးစွာနဲ့နေနေမဲ့အစားပြည်သူကြိုးစိုးလက်ကမ်းနေတဲ့ဘက်မှာပျော်ရွှင်စွာနဲ့ပေါင်းစည်းသက်ရှင်ခွင့်ရကြပါစေ။အလိုမှမဟုတ်ဘဲနဲ့ဖက်စစ်အာနာယူစောက်ယူမင်းအွန်လိုင်းကောင်းဖို့အတွက်ကိုဟုတ်တယ်တက်ဘဝပြေးပြီးတော့ရသလောက်အယိုးရင်ကြိုက်မယ်ဆိုတော့လူရုပ်နဲ့လူအတိလူအတွင်နဲ့ဖိဆန်ရှိစိတ်ရှိတဲ့သူအားလုံးလည်းမြမမြေကမြန်ဆုံးပြည့်ပြောက်သွားပါစေသူနည်းတူစွာသူစောထီးတို့ဘာစောထီးတို့ဆိုတော့ခေါင်းစဉ်မြွေးနဲ့ပြည်သူကိုနှိမ့်ဆက်ကလူပြုတ်ဖို့ကြိုးစားလာတဲ့ရုပ်မာဆိုးသွန်းသောလူရုပ်မာတဲ့အားလုံးလည်းမြမမြေကမြန်ဆုံးပြည့်ပြောက်သွားမှာဖြစ်တယ်ဆိုတော့တိုင်းပြည်ပြည်သူတို့ထူထောင်မယ်ဆိုရင်တိုင်းဖြတ်ပြည်ဖြတ်စိတ်ရှိတဲ့လူတွေအားလုံးကိုဒီမြေမှာရှင်သန်ခွင့်မပေးနိုင်ပါရှင်သန်ရင်လည်းရုပ်မာခွင့်မရှိတဲ့အခြေအနေတွေကိုခံနေနိုင်ပါကျွန်တော်တို့တိုင်းပြည်ပြည်သူခါတူးတက်မှုကိုတစ်တည်းမှာဖြစ်ပါတယ်အဲ့တော့ရုပ်မာသောဆိုးသွမ်းသောလူစိတ်မရှိသောအကျဉ်းသားတရားကင်းသောတရားသောကျင့်ဝတ်မဲ့သောနော်ကဲခေါင်းဆောင်မျိုးမျိုးပဲနော်အားလုံးလူမျိုးမျိုးအားလုံးကိုဒီဒေါ်လာရေးကြည့်မှာကျွန်တော်တို့အားလုံးမျိုးစုံနဲ့ခြေမိုးထုတ်ပြန်ဖိနစ်ကိုညက်ပြီးတော့လုံးဝရုပ်မာမှုကိုခေါင်းထောင်ချင်းပြုတ်မလာနိုင်တဲ့အခြေအနေပြက်ကိုဝိုင်းဝန်းထောင်ဆောင်ဖို့ဒီလူအားလုံးခုချိန်မှာကြာရနေရကရရအလုပ်ကိုဝင်ကူလုပ်ပြီးမကြခင်ပေါ်ပေါ်လာတော့မယ့်ဒေါ်လာရေးလွန်နိုင်ငံတော်တစ်အတွက်ခွန်အားတစ်တည်းနဲ့စောင့်ကြည့်ပါလို့မင်္ဂလာဒေါ်လာညာချမ်းနဲ့နှုတ်ဆက်ပါအားလုံးကိုကျေးဇူးတင်ပါတယ်။အော်ပြောရမယ်နော်ကျွန်တော်အခုဒီပြည်နီရောက်ပြီးတော့ဒီနေ့ကျွန်တော်ရဲ့လူမှုအကျိုးပြုပေါ့မိတ်ဆွေပြည်သူတွေရှာနေပြီးတော့ကျွန်တော်ရှိပြီးအန်ဂျီပေးလို့အဲဒီလမ်းမျိုးနဲ့ပေးပို့လာတဲ့ထဲကနေပြီးတော့ဒီနေ့ဆင်းချုပ်ပြီးတော့ကျွန်တော်ကြည့်လိုက်တာဟိုအဖွဲဆင်းချုပ်ကြည့်လိုက်တာကျသိန်းပေါင်း1000ကျော်ရှိသွားပြီနော်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်စံနေရိခါတွေဆရာမစီဒီအမ်တွေထောက်ပံ့တာတွေကလေးသူငယ်တွေပညာရေးတွေပေါ့ဒီနေ့ဆိုလည်းပဲကျွန်တော်ရှိကျွန်တော်ထိုင်းဘက်ကနေတွင်းလာတဲ့စာပြရာတွေနဲ့ကလေးတွေအတွက်ပြည်ဆွေးမဟာလေးဒါတွေဝန်တာစီရနော်ဒါတော့လက်ပြန်တောင်ပေါ်အရန်ခက်ခဲတဲ့ဒီနေရာမှာ3125သိန်းကျော်ကိုအဲဆုံးရှိတဲ့အထောက်အပံ့ပစ္စည်းတွေတော့ပို့မယ်နောက်တစ်ခါ6သိန်းနဲ့အထက်ရှိမယ်
နေ့လေသာတနက်ကိုလည်းကလေးလေးတွေကိုကျွန်တော်ကြွေးပေးမယ်လက်ဖြတ်ကအားလုံးစီစဉ်ထားတယ်နေရာတော့ပြောပြရစီတယ်ကျွန်တော်ရောက်ရှိပြီးမှပြတတ်ပေးမယ်အားလုံးမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေတော်လိုင်းကြီးကိုလည်းသာဝန်ထမ်းဆောင်ပြည်သူကြိုးပြုလုပ်ငန်းတွေကိုလည်းလုပ်ဤနေကတစ်ဆင့်ပြည်တော်စုအဆင့်ထိတက်လှမ်းနိုင်တဲ့လွတ်လပ်သောဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်ပေါ်ပေါ်ရေးတာဝန်တွေကိုလည်းကြိုးပမ်းပြည်သူအားလုံးလူကြီးချက်တွေနဲ့တလန်းနိုင်ကြပါစေလို့ဆုတောင်းပါတယ်။ဘုရားပါ။ကဲလေးစားပါတယ်ဘုန်းကြီး။ Okay ဘုန်းကြီးညီမစင်ရဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะ။အဲဒီမှာပြောသွားတဲ့တဲ့နေရတော့အားရစရာပဲကောင်းပါတယ်เนาะ။အလွန်အားရစရာကောင်းတယ်။အဲ့တော့မနေ့ပြန်ဒီလောက်ရှားမဲ့ဟာတွေလည်းပြီးပြီဆိုရင်ဗီဒီယိုဖိုင်တွေတက်လာမှာဖြစ်ပါเนาะ။အဲ့ကြရင်ကျွန်တော် reaction ထပ်လုပ်ပေးပါအောင်မယ်เนาะ။အဲ့တော့ဗီဒီယိုအစားဆုံးကြည့်ပေးသူရောက်တဲ့အတိုင်းသူပဲကျေးဇူးတင်ပါတယ်။အားလုံးပဲမင်္ဂလာညချမ်းပါ။အားလုံးပဲ God bless you all.